Okay ကျွန်တော်တို့ဒီ animation ကိုနည်းနည်းလေးရှုပ်ရှုပ်ရှက်ရှက်ထဲသွားအောင်ပေါ့နော်နည်းနည်းရှုပ်ရှုပ်ရှက်ရှက်ထဲသွားအောင်နားလည်အောင်သေချာကြည့်ပေးပါနားလည်သွားမှာပါအဲ့တော့ကျွန်တော်တို့ animation နဲ့ဝင်လိုက်မယ်ပေါ့နော်ဝင်လိုက်ပြီဆိုတော့ကျွန်တော်တို့ဒီမှာ default အနေနဲ့ဒီကောင်ကကျွန်တော်တို့ဘာဖြစ်နေမလဲဆိုတော့ဒီကောင်က default အနေနဲ့ဒုတ်ရှိဆိုပြီးဖြစ်နေမှာပေါ့နော်ဒုတ်ရှိဆိုပြီးဖြစ်နေမှာဘာ animation မှမမြင်အောင်ဆိုတာကကျွန်တော်တို့ဒီကောင်လေးကိုတောက်မထားလို့ပေါ့နော်ဒီကောင်လေးကိုတောက်မထားလို့မမြင်ရတာပေါ့မြင်နေရတဲ့ဟာတွေကကျွန်တော်တို့ရှင်းရှင်းလေးပါဒီ summary ဆိုတာကဒီကျုရဲ့အချင်းချုပ်ပေါ့နော်ဒီ key ကိုတောက်တာ ਨੇ အားလုံးပါတယ်ပေါ့နော်ဒီကျုကို object transform နဲ့ဝင်လိုက်လို့ရှင်ဒီမှာ h location y location z location ဆိုပြီးကျွန်တော်တို့ဒီ location တွေသုံးလာတယ်ပေါ့နော် location တွေသုံးလာတော့ကျွန်တော်တို့ဒီလိုလေးတွေပြနေတယ်ပေါ့နော် h ကော y ကော z ကောအကုန်လုံးပြနေဒီမှာကျွန်တော်တို့ဒီထက်ရှုပ်သွားခြင်းနဲ့ဆိုတော့ဒီပေါ်ဒီများလေးကိုဖြုတ်လိုက်ရင်ကျွန်တော်တို့ဒီမှာကျုအတွက်ကောစပီးယာအတွက်ကောကျွန်တော်တို့ဒီမှာ animation လေးတွေပေါ့နော်ရှိနေတယ်ပေါ့ဒါကကျုအတွက်ပေါ့နော်ကျုကိုတောက်လိုက်ရင်ကျုအတွက်ကျုလေးဒီဘက်ကိုလာတယ်ပေါ့အဲ့တော့ကျွန်တော်တို့ကဒီမှာရှင်းနေတယ်ပေါ့နော်ဒီမှာစပီးယာအတွက်ကစပီးယာအတွက် key ပေါ့နော်ဒီမှာရှိတယ်စပီးယာအတွက် key တွေဒီ summary ဆိုတာကတော့နှစ်ခုလုံးပေါင်းပြီးကြည့်လိုက်တဲ့အတွက် key တွေကရှုပ်နေမှာ summary မှာကအကုန်ရှုပ်နေမှာပေါ့နော်အောက်မှာကတော့ရှင်းတယ်ကျုအတွက်ကကျုအရှင်အတွက်ကကျုအတွက်ပေါ့နော်စပီးယာအတွက်ကစပီးယာအရှင်ဆိုပြီးတော့သူကပေါ်နေတယ်ဒါမဲ့ကျွန်တော်တို့တစ်ခုချင်းစီပဲသုံးမယ်ပေါ့နော်စပီးယာဆိုစပီးယာဒီဟိုမှာဆိုရင်ကျုဆိုကျုပေါ့တစ်ခုတည်းပဲသုံးမယ်ပေါ့သုံးမယ်ဆိုတော့ကျွန်တော်တို့ဒီဒုတ်ရှိမှာကကျွန်တော်တို့ရှင်းရှင်းလင်းလင်းလေးပါပဲဟိုရိုး normal ပုံစံတိုင်းတစ်ခုမဟုတ်ပေမဲ့ဒီ၃ခုပြသွားတယ်ဗောနော်ကျု action ရဲ့ကျုရဲ့ summary ရဲ့အတွက်သူက၃ခုပြသွားတယ်ဘာပဲဖြစ်ဖြစ်သူကတစ်ခုတည်းပါပဲအားလုံးကတစ်ခုတည်းပဲသွားတယ်ဗောနော်ကျွန်တော်တို့က 3D ဖြစ်တဲ့အတွက် h y z ဆိုတာလေးကိုတော့သတိထားရမယ်ဗောနော် h ကော y ကော z ကောဒီနောက်တစ်ခုကိုရှင်းပြရင်ကျွန်တော်တို့ပို့ပြီးနားလည်သွားမယ်ဒုတ်ရှိမဟုတ်ဘဲနဲ့ကျွန်တော်တို့ဒီမှာ graph editor ကိုကြည့်လိုက်အောင်ဗောနော် graph editor မှာကျွန်တော်တို့ဒီမှာ line နေနဲ့ပြline နေနဲ့ပြတော့ပိုရှုပ်သွားမယ်ဗောနော်အဲ့တော့ကျွန်တော်တို့ဒီကောင်းကိုဒီကျုကိုပဲသုံးမယ်ဗောနော်ကျုကိုပဲသုံးမယ်ဒီစပီးယာကိုဖြတ်လိုက်မယ်ဗောနော်ကျုလေးအတွက်သုံးမယ်ဗောနော်ကျုအတွက်သုံးမယ်ဆိုတော့ကျုလေးကဒီဘက်လာလိုက်ဟိုဘက်သွားလိုက်ဖြစ်နေတယ်ဖြစ်နေတော့ဒီကောင်းလေးကိုချဲ့ကြည့်ခြင်းတယ်ဗောနော် graph editor ကိုချဲ့ကြည့်ခြင်းတယ်ဆိုရင်အားလုံးကိုဆက်လက်ပေးလိုက်ပေးပြီးတော့ဒီ0 bay ကဒေါ်လေးကိုတောက်လိုက်ရင်ကျွန်တော်တို့ဒီမှာချဲ့လာပြီဗောနော်ကြီးလာပြီဗောကြီးလာပြီဆိုရင်ဒီမှာ h y z တွေအလုံးလုံးနေတာတွေအကုန်ပြတယ်ဗောနော် h ဆို h ဝင်ရိုးအတိုင်းဘလို့သွားနေတယ် h တိုင်းအောက်ဆင်းသွားတယ်အထက်တက်လာတယ်အားလုံးပါတယ်ဗောနော်ကျွန်တော်တို့ဒါကိုဒီ object မှာ z location တိုင်းပဲကြည့်ရအောင်ဗောနော်အားလုံးပိတ်လိုက်မယ်ပိတ်ပြီးတော့ z location တိုင်းပဲကြည့်မယ်ဗော z location တိုင်းကြည့်မယ်ဆိုတော့ကျွန်တော်တို့သွားနေတဲ့ဟာလေးတွေကိုဒီမှာထပ်အောက်ဗောနော် front view ကနေကြည့်လိုက်မယ်1ဆို front view ဗောနော် z location တိုင်းအောက်ကိုသွားနေတယ်အထက်ကိုတက်တယ်ဗောနော်အဲ့တော့ဒီ z လေးကဒီမှာအောက်ကိုဖြည်းဖြည်းအောက်ကိုကျနေဗောနော်ကျနေတဲ့ graph လေးကိုကျွန်တော်တို့ဒီပို့ပြီးတော့ကျခြင်း g z ဝင်ရိုးတော့မရဘူး g y ဝင်ရိုးဗောနော်အထက်အောက်ဆွဲတင်လို့ရတယ်ဒီမှာဘယ်လောက်ကျခြင်းလဲဆိုပြီးတော့ကျခြင်းတဲ့လောက်ကျလို့ရတယ်ဗောနော်အဲ့ဒီမှာတစ်ချက်သတိထားမှာကကျွန်တော်တို့ဒီအထက်ဆိုရင်လည်းဒီကောင်လေးကသွားမယ်ဒီမှာဆိုရင်အလဲရောက်ပြီပေါ့နော်အလဲရောက်သွားအဲ့မှာဇက်ဝင်ရုံတိုင်းအလဲရောက်သွားပြီးရင်အထက်ကိုပြန်တက်တယ်ပေါ့နော်ဇက်ဝင်ရုံတိုင်းအထက်လေးတက်သွားတာကိုပို့ပြီးတက်ချင်ဒီမှာဒီကောင်လေးကိုဆွဲရွှေ့လိုက်အောင်လိုက်ချိန်တာပေါ့နော်ချိန်ပြီးတော့ကျွန်တော်တို့နောက်ထပ်ဘာသုံးလို့ရသေးလဲဆိုတော့ right click နှိပ်လိုက် handle တိုက်မှာပေါ့နော် handle တိုက်မှာကျွန်တော်တို့ buster ကိုထားကြည့်မယ်ပေါ့နော်buster ဆိုရင် तू ကဒုံကနေနေအောင်တိုက်ပြီးတော့ချက်ချင်းပြန်ကြလာတာပေါ့ပလေးကြည့်အောင်တန်းကြလာတာပို့ပြီးတော့ကျွန်တော်တို့ကြာကျင်တယ်ဆိုရင်ဒီကောင်လေးကိုဒီဘက်ကိုထားဒီကောင်လေးကိုလည်းဒီဘက်ကိုထားလိုက်ပလေးကြည့်မယ်အပေါ်ဖြည်းဖြည်းချင်းတက်သွားတယ်ဒုံဆိုပြန်ကြလာတယ်နော်ဒါလေးတွေချိန်လို့ရသေးတယ်ဗောနော်ခြီလေးနဲ့ဒီဘက်ကိုပြန်လဲမယ်နောက်ထပ်ကကျွန်တော်တို့ဒီကောင်ကိုဆက်လက်ပေးဗောနော်
right click နဲ့ handle တိုက်မှာ align ဆိုလို့ရှင်တော့ဒီမှာ auto လေးပေါ့နော် RS ကို slow motion လေးပေါ့နော်အပေါ်လေးမှာနည်းနည်းလေးငြိမ်နေအောင်မှာဖြစ်တဲ့အတွက်နည်းနည်းလေးဒီကောင်လေးကိုပိုနောက်ဆုတ်ကြည့်ပလေးကြည့်မယ်ဖြည်းဖြည်းချင်းလေးပဲအပေါ်လေးမှာငြိမ်နေသေးအောက်ကိုပြန်ဆင်းလာတယ်ပေါ့နော်ဒီမှာစိတ်ကြရွေးလို့ရတယ်ပေါ့ဒါကကျွန်တော်ဇက်ဝင်ရိုးကိုပြနေတာပေါ့နော်ပြီးရင်ကျွန်တော်တို့ဒီပေါ့နော်အားလုံးဒီလိုလေးနားလည်သွားပြီဆိုရင်နားလည်လောက်ပါတယ်နော်နားလည်မယ်လို့ယူဆတယ်ပြီးရင်ဒီမှာကျွန်တော်တို့ view နှိပ်လိုက်ရင်ကျွန်တော်ဒီမှာ buster automatic ဆိုရင် automatic ပေါ့နော် automatic ကိုပဲပြန်ချိန်လို့ရသေးတယ်ပြီးရင်ဒီ buster လေးကတော့အများဆုံးသုံးတာပေါ့နော်ကိုလုတ်တဲ့ဥစ္စာလေးကိုဒုံဆိုပြီးတော့တခါတည်းကြောက်အောင်သုံးတာပေါ့ဒါ animation design လေးပေါ့ animation system လေးပေါ့နော်ပြီးရင်ဒီကောင်ကို right click နဲ့ handle တိုက်မှာ alignment ပေါ့နော် auto က alignment align သူတက်ဖို့က align ပေးထားတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာအထက်အောက်လိုက်အထက်တက်လိုက်အောက်ဆင်းလိုက်ဇက်ဝင်ရိုးလေးကိုနားလည်သွားပြီဆိုရင်ကျွန်တော်တို့အားလုံးကိုဆက်လက်ပေးပြီးတော့ကျွန်တော်တို့ interpolation mode မှာပေါ့နော်ဒီဇက်ဝင်ရိုးအတိုင်းပဲပေါ့နော် constant ဆိုလို့ရှိရင်ကျွန်တော်တို့ပလေးကြည့်မယ်ဆိုတော့ပလေးလိုက်မယ်ဒုံဇက်ဝင်ရိုးမှာပေါ့နော်အထက်တက်မယ်ဆိုအုံးဆိုတက်သွားအောက်ပေါ်တက်မယ်ဆိုရင်လည်းအုံးဆိုတက်သွားအောက်ဆင်းမယ်ဆိုရင်လည်းအုံးဆိုတက်သွားဒီဘက်ဘေးလေးတွေသွားနေတာကကျွန်တော်တို့ဘာကြောင့်လဲဆိုတော့ H ရယ် Y ရယ်ကဘေးလေးတွေသွားနေအားလုံးဆက်လက်ပြီး right click နဲ့ interpolation constant ဆိုလို့ရှိရင်ဘယ်ကိုသွားဒုံဆိုပြီးသွားတာပေါ့ဘေးသွားလဲဒုံဒီဘေးလိုက်ကြည့်ရင်ပို့ပြီးသိတာရယ်ဗောနော်အထက်အောက်လေးတွေသွားလိုက်ဟိုဘက်သွားလိုက်ဒီဘက်သွားလိုက်နဲ့သွားနေဗောနော်front view ကနေပဲပြန်ကြည့်မယ်အားလုံးကို select ပြီး right click နဲ့ဒီ interpolation mode မှာ linear ဆိုရင်အားလုံးကတပြေးညီတဲ့သွားတာဗောနော်တပြေးညီတယ်ဆိုတာကျွန်တော် slow motion တွေလုံးဝမပါတော့သူ့တိုင်းပဲတိုက်တယ်ကြတန်းထွက်တယ်ဗောနော်နောက်ထပ်ကျွန်တော်တို့တဖြည်းဖြည်းချင်းတော့ရှင်းလာပြီနဲ့တူပါတယ်ဗီဇာဆိုရင်တော့သူက default ဗောနော်ဒီမှာ electric ဆိုလို့ရှိရင်ဒီမှာကြည့်မယ်ပလေးကြည့်မယ်ဟောအလုံးလေးတွေသွားတာဗောနော်နောက်ထပ်ကျွန်တော်တို့ဗာလေးစမ်းကြည့်အောင်မလို့ဆိုတော့ဘုံဆိုတာလဲသူဒီအကောက်ကွေးလေးတွေတိုင်းအောက်ကြတယ်တိုက်တယ်အပေါ်တိုက်တယ်အဲ့လိုလေးတွေသွားတယ်ပေါ့တချို့နေရာတွေမှာအရန်သုံးဝင်တာပေါ့နော်ဒါဆိုရင်ကျွန်တော်တို့ right click နှိပ်မယ် interpolation mode မှာဒီမှာအများကြီးတယ်ပေါ့နော်ကိုယ်စိတ်ကြရွေးလို့ရတယ်ပုံမှန်တက်ဖို့ကဗီဇာပေါ့နော်ဒီတော့ကျွန်တော်တို့ဒီ H ဝင်ရိုး Z ဝင်ရိုး Y ဝင်ရိုးဆိုတာတော့ကွဲသွားပြီဥပမာကျွန်တော်တို့ကဒီကြားထဲမှာပေါ့နော်ဒီကိုသွားတဲ့နေရာမှာကျွန်တော်တို့ကဒီကောင်လေးကိုပေါ့နော်လဲပြီးသွားမယ်ပေါ့နော်လဲပြီးသွားမှဖြစ်တဲ့အတွက် I rotation လေးထည့်လိုက်အောင်ပြီးရင်ဒီနားလေးကိုသွားမယ်R rotation ကို2ပတ်3ပတ်လောက်လဲလိုက်မယ်ပေါ့ပြီးရင် I rotation ဒါဆိုရင်ကျွန်တော်တို့ကပလေးကြည့်မယ်ပေါ့နော်ပလေးကြည့်မယ်ဒီမှာဇက်ဝင်ရိုးကဟိုးအောက်ထီကိုရောက်သွားပြီဟောဒီလိုထိရောက်သွားပြီပေါ့နော်အဲ့လိုကြီးရောက်သွားလို့ရှင်ကျွန်တော်တို့ကဒီ rotation မှာကျွန်တော်တို့ကချိန်ရတာအဆင်မပြေတော့ဘူးပေါ့ပလေးကြည့်မယ်ပေါ့နော်လဲနေတယ်ပြန်တဲ့သွားတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကညင်တယ်ပေါ့နော် rotation မှာပဲချိန်ညင်တယ်ဒီကောင်းကိုမချိန်ညင်ဘူးဆိုလို့ရှင်ကျွန်တော်တို့ကရှုပ်သွားမှာဖြစ်တဲ့အတွက် H ရယ် Y ရယ် Z ရယ်ကိုမှန်ကြလေးဖြုတ်ထားပြီးတော့နံပါတ်ပတ်0လေးကိုအားလုံးကိုဆက်လက်ပေးပေါ့နော်အားလုံးကိုဆက်လက်ပေးနံပါတ်ပတ်က0ကိုနှိပ်လိုက်ရင်ကျွန်တော်တို့ဒါ rotation အတွက်ရသွားပြီပေါ့နော် rotation ကဒီမှာ H ဝင်ရိုးတိုင်းပဲလဲနေတယ်ပေါ့ဒီနားလေးမှာကျွန်တော်တို့က 3D view ပေါ်ထားပြီးတော့I ဆိုပြီးတော့I rotation ပြီးရင်ဒီဘက်ကိုသွားတဲ့အချိန်မှာလှုပ်တဲ့အချိန်မှာကျွန်တော်တို့ R နဲ့ B တိုက်တွေရောလဲခဲ့မယ်ပေါ့နော် I rotation ပေါ့ဒါဆိုရင်ဟိုပါပေါ့နော်H ဝင်ရိုးအတိုင်းမှာလဲသွားပြီပေါ့နော် H ဝင်ရိုးအတိုင်းမှာလဲသွားပြီဆိုရင်ကျွန်တော်တို့ကြည့်ရတာ dot ကိုနှိပ်လိုက်တာ ਨੇ dot ဆိုနှိပ်လိုက်လို့မရဘူးဒီကောင်လေးကို select ပေးပေါ့နော်
အားလုံးကိုဆက်လက်ပြီးဒေါကိုနှိပ်လိုက်တာနဲ့ဒီမှာကျွန်တော်တို့အလဲပြုကိုချိန်လို့ရပြီပေါ့နော်လဲကျင်တာတွေကိုဒီမှာဘလောက်လဲကျင်တော့ထပ်ချိန်လုံးဝမှုန့်နေအောင်လဲကျင်လို့ရှင်မှုန့်နေအောင်ပေါ့နော်ဒီကောင်အပေါ်တက်ပြီးတော့ထားလဲရဒါဆိုရင်ကျွန်တော်တို့ကပိုရှင်းသွားပြီပေါ့အမြန်ကြီးလဲနေရပါတော့ဒီဘက်မှာလည်းထပ်လဲကျင်သေးတယ်ဆိုလို့ရှင်Rလေးနဲ့လှည့်ပေးလိုက်ပြီးရင် I rotation နောက် Y ဝင်ရိုးတွေရော Z ဝင်ရိုးတွေရောအကုန်ပါလိုက်ပါနော်ပြီးရင် A အားလုံးဒေါ်လေးနဲ့ဆက်လက်ပေးလိုက်မြင်ရပြီโอเคဒါဆိုရင်ကျွန်တော်တို့ဒီ H ဝင်ရိုးတွေ Z ဝင်ရိုးတွေအားလုံးမြင်နေဆိုရင်တော့အဆင်ပြေမှာမဟုတ်ဘူးကျွန်တော်တို့ဒီ rotation location ကိုကျွန်တော်တို့ချိန်မယ်location ကိုချိန်မယ်ဆိုရင် rotation တွေကိုအကုန်မျက်စိလေးမိတ်ထားပြီးရင်အားလုံးကိုဆက်လက်ပေးပြီးတော့ဒေါ်လေးနှိပ်လိုက်ရင်ဒါဆိုရင်ကျွန်တော်တို့ရဲ့location တွေမြင်ရပြီပေါ့နော် graph editor လေးနဲ့ချိန်လို့ရပြီပေါ့နော်โอเคနောက်ခန်းလေးမှာလဲကျွန်တော်တို့ဒီ animation ဘိုင်းကိုပဲဆက်သွားပါမယ်ဒါလေးကိုနားလည်အောင်ကြည့်ထားပါတော့နောက်ခန်းလေးမှာကျွန်တော်ဘောလုံးလေးလှိမ့်ပြီးတော့ဟိုဘက်ကိုပြုတ်ကြပြီးတော့လဲထွက်သွားတာလေးလုပ်ပြမယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ graph editor ကျွမ်းမှာနားလည်မှာသူကအဲ့ဒါလေးကအဆင်ပြေမှာပေါ့နော်ဒီ graph editor လေးကိုနားလည်အောင်ကြည့်ခဲ့လိုက်ပါโอเคပါ